ball, miss the ball, miss the bullet. Miss the ball, miss the ball, miss the bullet. Miss the ball, miss the ball, miss the bullet. Miss the ball, miss the ball, miss the bullet. ကျော်ကိုင်းနုစပုတ်တဲ့တိကျော်နေပြီလလုံးမတဲ့တံမူရေလောင်းချလိုင်မလားအကောင်းဆုံးဆုံးချက်ပေးလိုက်မယ်တော့မင်းစစ်ချိုင်ပျော်စံလို့ရစပ်သိင်္ဂမင်းဆိုပြလိုက်အရှင်နဲ့နောက်အနောက်နဲ့ရှင်ဘယ်လမှာဆင်ပြေမမင်းမမင်းမယွေတောက်ပါတဲ့ပြုံးစုရှာမင်းရဲ့စကားလုံးလေးကဲအချင်းရှိတော့လာခွဲဆိုတဲ့အင်ကိုပြန် Bossy, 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 Boss